တော့ပါတယ်မခိုက်ခိုက်နောက်ထပ်မရွှေ့ချင်တော့ဘူးဒါပေမဲ့သူများကရွှေ့ခိုင်းရင်တော့ရွှေ့ရမှာပဲလေရေရှိကတာဆောက်လုပ်မှုတွေဆိုတာလေဒီကတာကနေရတဲ့ပတ်စံစစ်ကောင်စီကစစ်ကောင်စီဝင်ဝင်ရတယ်ပေါ့နော်ဆိုတော့ဒီသူတို့ဒီရတဲ့ပတ်စံနဲ့သူတို့ရဲ့ချီဆန်းနေတနက်တည်းအတွက်ဝေဖို့အတွက်စီရရတယ်ပေါ့နော်ရှမ်းပြည်မြောက်ပိုင်းမှာဆောက်လုပ်မဲ့ရေကာတာစီမံကိန်းတွေကိုတက်ကြွလှုပ်ရှားသူတွေကကမ်ပိန်းတွေပြုလုပ်ပြီးစန့်ကျင်နေခဲ့ကြတာကြားပါပြီ။ဒါပေမဲ့ဆရာနာသိမ့်ပြီးတဲ့နောက်မှာတော့စီမံကိန်းတွေဟာပွင့်လင်းမြင်သာမှုပို့ပြီးတော့အနည်းလာပါတယ်။အဲ့ဒီကမှနံပါတ်2ရေကာတာစီမံကိန်းကလီလူရွာသားတွေကိုတိုက်ရိုက်ထိခိုက်စေမှာဖြစ်ပေမဲ့ရွာသားတွေကတော့သူတို့ရဲ့အနာဂတ်မှာဘာတွေဖြစ်လာမလဲဆိုတာကိုတိတိကျကျမသိရသေးပါဘူး။မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းကလူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်ပတ်စင် podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Foundation Hero တဲ့ကကူညီပံ့ပိုးပေးထားတာပါ။ဒီတစ်ပတ်အစီအစဉ်ကိုတော့ဒို့အတန်ရဲ့မိတ်ဖက်မီဒီယာဖြစ်တဲ့ရွှေပြည်မြေသတင်းဌာနက My Actor ကရေးသားထားပြီးလွေအင်းမီကဆက်လက်တင်ဆက်ပေးသွားမှာပါ။ဆောင်းမအတွင်လုံခြုံရေးအခြေအနေတွေကြောင့်နာမည်တချို့ကိုပြောင်းလဲအသုံးပြုထားပါရစေရှင်။ဒီမြစ်ကနာမည်အများပြားနဲ့လူသိများတဲ့မြစ်တစ်ခုဖြစ်ပြီးအများစုကတော့နမ်တူမြစ်လို့ခေါ်ကြပါဗျ။ဒါပေမဲ့နမ်ဆန်မြို့နယ်လီလူရွာကရွာသားတွေကတော့လီလူမြစ်လို့လည်းခေါ်ကြပါဗျ။လီလူရွာဟာမြစ်ကနေ16မီတာကွာဝေးတဲ့နေရာမှာတည်ရှိပါဗျ။ဒါပေမဲ့ဒီနေရာလေးကမကြာခင်မှာဒီလွမ်းမိုးသွားတော့မယ့်နေရာတစ်ခုဖြစ်ပါတော့မယ်။ဘာကြောင့်လဲဆိုတော့ဒီဘောမြို့မြောက်ဘက်20ကီလိုမီတာကွာမှာဆောက်လုပ်နေတဲ့ဒေအာ230မီကာဝတ်ရှိတဲ့ဒီကတာကြောင့်ပါမိုင်းအီရှက်ကွန်ဆလင်းရဲ့တဘာဝပတ်ဝန်းကျင်ထိခိုက်မှုအစီခံစားရာအဲ့ဒီနမ်မတူရေကတာကြောင့်စိုက်ပျိုးမြေ140ဟက်တာနဲ့လီလူတရလုံးဒီနည်းမျိုးမှာဖြစ်ပါတယ်လီလူရွာဟာရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တောင်ပေါ်ရွာဖြစ်ပြီးလူဦးရေ300ကျော်နေထိုင်ကြပါတယ်ဒီရွာလေးဟာဘိုးဘေးဘီဘီလက်ထက်ကလေးကစိုက်ပျိုးရေးနဲ့အဓိကအသက်မွေးဝမ်းကြောင်းပြုတဲ့ရွာလေးဖြစ်ပါတယ်စဘာအများဆုံးစိုက်ပြိုးကြပြီးပြောင်းဖို့လဲစိုက်ပါတယ်။တောင်ယာရနာရာချိန်မှာမိကနေငါးဖမ်းပြီးစားတောက်ကြပါတယ်။လုံပုံညကအသက်90အရွယ်ရှိတဲ့ဒီလူရွာသားသူပါ။သူကဒီရွာလေးမှာပဲဒီပြင်းလာသူဖြစ်ဖြစ်သူမိသားစုကလက်ဤက3ဧကခွဲရှိပါတယ်။အာခွေခိုက်ခိုက်ဟာခါရဲဟောင်းခိုက်ခိုက်ဆဲကျွန်တော်ကမရွှေ့ချင်ပါဘူး။အဲကျွန်တော်တို့ကဒီမှာဆက်ဆက်ရရပြည့်စုံနေပြီ။ဥစ္စာပစ္စည်းတွေလည်းရှိထားတယ်လေကျွန်တော်တို့ရွှေ့ရင်ဒါတွေကမရှိတော့ဘူးကျွန်တော်တို့ဘာလောက်စားရတော့မလဲသူတို့ရောကြေးပေးတာတော့ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်တို့လုတ်ကန်စားတော့ဖို့ကမရှိတော့ဘူးလေဒီရောကြေးတွေကချက်ချင်းဒီလေကွက်တွေခြံကွက်တွေလောက်လို့မရဘူးလေရောကြေးကတနေ့ကျရင်ကုန်သွားမှာပဲလေနမ်တူရေကာတာစီမံကိန်းကမူလကစီမံကိန်းအသေးတစ်ခုဖြစ်စီစဉ်ထားတာဖြစ်ပြီး2014ခုနှစ်မှာ National Current Energy Hydro Power Company ကတရားမီကဝရေကာတာဆောက်လုပ်ဖို့တိဆောက်လည်းပဲလွယ်ပြောင်းချင်းဆိုင်ရာသဘောတူညီချက်ရရှိခဲ့ပါတယ်။ NCEH ကဝပြည်သွေးစည်းညီညွတ်ရေးသမတော် Utlu SA ပိုင်းကုမ္ပဏီတစ်ခုဖြစ်တယ်လို့ပြောဆိုနေကြတာပါ။ဆယ်တိဆောက်ဖို့စတင်ပြင်ဆင်မှုတွေကိုတဘာဝပတ်ဝန်းကျင်ထိခိုက်စေမှုအစီရင်ခံစာ EIA မထွက်ခင်စီမံကိန်းတရားဝင်လောက်ကင်ခွင့်မကြခင်2019ခုနှစ်ကလေးကပြုလုပ်နေတာဖြစ်တယ်လို့ Jan State Frontline Investment Monitor ရဲ့စီရင်ခံစာရသိရပါတယ်။အဲ့ဒီလိုစီမံကိန်းကိုတိတ်တဆိတ်နဲ့ပြန်လည်လုပ်ကင်လာရကနေ2022ခုနှစ်ဧပြီလ29ရက်နေ့မှာတော့ဒက်အား230မီကာဝတ်ထုတ်ယူဖို့အတွက်စစ်ကောင်စီရဲ့ Yes စစ်ဒက်အားစီမံရေးဦးစီးဌာနနဲ့ကုမ္ပဏီတို့တရားဝင်လက်မှတ်ရေးထိုးခဲ့ပါတယ်။အဲ့ဒီအချိန်ကစလို့ကုမ္ပဏီကစောက်လုပ်ရေးလုပ်ငန်းတွေကိုလင်းလင်းမြန်မြန်ပဲလှုပ်ဆောင်လာခဲ့တယ်လို့ဦးအိုင်မွန်ကဆိုပါတယ်။တော်တော်များများပြီးပြီဟိုရေကတာတော့မလုတ်သေးဘူးတို့တို့ပေးအလုတ်တွေကတော့တော်တော်များများအစဉ်တင်ထားပြီးမြေနေရန်ပိုင်းရအားလုံးလုတ်ထားပြီးလိုင်ကူအဲ့ရေလွဲပေါက်ပိုင်းများတို့တို့အားလုံးအာစီလောင်းထားနေလေရေလွဲတဲ့အခါမှာတူမပြိုအောင်ပေါ့အဲ့အလုတ်တွေတော်တော်စားထားနေပြီလေပြီးတော့ကြောက်ပုံတွေလည်းမနေတော့ဒီရွာထက်တောင်ကျဲသွားပြီတင်ရေကတာလောင်းတော့မယ်ဆိုရင်လည်းတို့ကဘလောက်အချိန်မှမရှိတော့ဘူးတို့တို့လောင်းမယ်ဆိုရင်ဘလောက်မှမကြအောင်တို့အစဉ်တင်ချိထားကုန်ပြီကိုရွာသားတွေဟာရေကာတာတိဆောက်နေရအောင်စောင့်ကြည့်နေရပြီး
တို့တွေအတွက်ဘာတွေဖြစ်လာမလဲဆိုတာကအတိအကျမသိနေကြပါဘူး။စီမံကိန်းရဲ့အဆင့်အလိုက်လဲဒေတာခန့်တွေနဲ့ညှိနှိုင်းတွေးဆမှုတွေကလည်းမလုပ်ပါဘူး။2023ခုနှစ်တုန်းကတော့နေရာပြောင်းရွှေ့ဖို့အတွက်ကုမ္ပဏီနဲ့ရွာသားတွေအစည်းအဝေးတစ်ခုလုပ်ခဲ့ဖူးပါတယ်။ဒါပေမဲ့တို့ဘယ်နေရာတွေကိုပြောင်းရွှေ့ရမလဲ။တို့မြေယာတွေအိမ်တွေကောက်ပဲတည်နံတွေအတွက်ဘယ်လိုရောကြီးတွေရမလဲဆိုတဲ့အသေးစိတ်အချက်လက်တွေကိုတော့သဘောတူညီမှုကမရသေးပါဘူး။သူတို့မှာပါဇက်နဲ့ပြောဆိုထားတဲ့ဂတိကဝတ်တွေတော့ရရှိခဲ့တယ်လို့ဦးအိုင်မွန်ကဆိုပါတယ်။ဒီစာပင်ဒီပင်ကအစခံတဲ့ဝန်ထဲမှာရှိထားတဲ့ခရံပင်ငရုပ်ပင်မချမ်းသရင်အလုံးကောက်ရောက်ကြည့်ပြီးမှာပေါ့သူ့တန်ရတန်ကြည့်သူတို့ပြောတာဥမာလေကွက်ပြန်ဖို့နိုင်မဲ့နေရာရှိရင်လဲလက်ညှိုးထိုးပြပြန်ဖို့ပြီးမှာပေါ့အဓိကနေရာရှိဖို့စနစ်အိုရရအတိပြောင်းပြီးလဲစနစ်အတွင်းကြည့်ပေးအောင်ပါဗောသူတို့ကကျွန်တော်တို့ကဘယ်ဆွေချင်းလုံးနေတာကြာပြီဆိုတော့ဆွေရမယ်ပြောင်းရမယ်ဆိုတော့လွယ်လွယ်လေးအလွယ်တကူနဲ့ဖြစ်လာတာမဟုတ်ဘူးCEH company ရဲ့ဆောင်ရွက်မှုတွေဟာပွင့်လင်းမြင်သာမှုမရှိခြင်းနဲ့ဒေတာခံတွေရဲ့စိုးရိမ်မှုတွေကိုလည်းလိလိယူရှုထားတယ်လို့ပြီးခဲ့တဲ့မေလက SSFIM ကထုတ်ပြန်ထားတဲ့စီရင်ခံစာမှာဝေဖန်ထောက်ပြထားပါတယ်။အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးမေးမြန်းဖို့ဒုအတန်က NCEH ကိုအကြိမ်ကြိမ်ဆက်တွဲခဲ့ပေမဲ့ပြန်လည်ဖြေကြားခြင်းမပြုပါဘူး။တကယ်တော့နတ်မတူရေကာတာစီမံကိန်းကနတ်မတူချောင်းပေါ်မှာဆောက်လုပ်မဲ့ရေကာတာစီမံကိန်း၅ခုတည်းကခုဖြစ်ပါတယ်။စီမံကိန်း၅ခုထဲမှာရဲရွာရေကာတာစီမံကိန်းတစ်ခုပဲအပြီးတက်နိုင်ပါသေးတယ်။အဲ့ဒီစီမံကိန်းတွေအလုံးဟာပတ်ဝန်းကျင်နဲ့လူနေမှုအပေါ်တွေမှာတည်ရောက်မှုတွေများစွာရှိမှာကိုတက်ကြွလှုပ်ရှားသူတွေကစိုးရိမ်နေကြပါတယ်။ NCEH ကတော့တဘာဝပတ်ဝန်းကျင်ထိခိုက်စေမှုအစီရင်ခံစာ EIA လုပ်ဖို့ My Asia Consulting ကို2018ခုနှစ်ကငှားရမ်းခဲ့ပါတယ်။ EIA ရဆိုရင်ဒီရေကာတာကြောင့်မြေအောက်ပိုင်းကဘာတွေကိုအနေအနည်းများရောက်ရှိမှုနေပါခြင်းရေလမ်းကြောင်းအရေတွေထိခိုက်ခြင်းရေနေတက်ရှိများရှင်တန်ရန်ခက်ခဲခြင်းများပါရှိပါတယ်။ဒါပေမဲ့ဒေတာခံတွေနဲ့တက်ကြွလှုပ်ရှားသူတွေကတော့ဒီကာတာရဲ့ဘေးကင်းလုံခြုံရေးကိုပိုပြီးစိုးရိမ်ကြပါတယ်။ SSFIM ရဲ့လေလာမှုအရစဲကြိုးပေါက်မှုကြောင့်ကြီးမားတဲ့ကက်ဘေးဖြစ်နိုင်ပြီးမြေအောက်ပိုင်းနေထိုင်သူဒေတာခံ2000ကျော်ကအဆိုပါဘေးဒုက္ခကိုတိုက်ရိုက်ခံစားရမှာလို့ဆိုပါတယ်။ကြအပြင်ဒီကာတာကနေဘူတူတွေကအကျိုးအမြတ်ရမှာလဲဆိုတာကမေခွန်းထုတ်ကြပါရေကာတာကထွက်ရှိတဲ့လျက်စစ်စွမ်းကနိုင်ငံတော်ရဲ့ dead line ကိုရောင်းချဖို့ဖြစ်ပါတယ် EIA စီရင်ခံစာရကတော့ဒီစီမံကိန်းကြောင့်ဒေတာခံများအတွက်အလုတ်ကန်ခွင့်လန်းရခြင်းအခြားဆက်ဆက်လုပ်ငန်းများဖြစ်တဲ့တည်ယူပို့ဆောင်ရေးအစားအစာများထောက်ပံ့ရောင်းချခြင်းပစ္စည်းကိရိယာများငှားရမ်းခြင်းနဲ့ပြုပြင်ခြင်းလက်လျက်ရောင်းဆိုင်များဖွင့်လှစ်ခြင်းရစစ်တဲအောက်ကိုတက်တာသောနှုံးဖြင့်ထုတ်ယူသုံးစွဲနိုင်တာကြောင့်ဒေတာသွင်းစက်မှုလုပ်ငန်းများဖွံ့ဖြိုးတိုးတက်စေမယ်လို့ပါရှိပါတယ်။ဒါပေမဲ့လက်ရှိချိန်ထိကစဲတီစောင့်နေတဲ့နေရာမှာတရုတ်အလုပ်သမားတွေကသာတွေ့ရတယ်လို့ဒေတာခန့်တွေကဆိုပါတယ်။နောက်ပြီးဒေတာခန့်တွေအတွက်ဓာတ်ရိုက်အကျိုးရှိစေမယ်ကောင်းကျိုးမပါရှိပါဘူး။တချိန်တည်းမှာရေကာတာဆောက်လုပ်တဲ့နေရာကလည်းတိုင်းရင်းသားလက်နက်ကင်တွေပြန်အဆိုင်လှုပ်ရှားနေတဲ့နေရာဖြစ်ပါတယ်။ဒါကြောင့်လဲအခုနှစ်ဧပြီလကကျမ်းပြေကအရက်ဖက်ဖွဲ့စည်း73ဖွဲ့ပူးပေါင်းပြီးစီမံကိန်းတွေတည်ဆောက်မှုကနေရပ်တန့်ဖို့ကျမ်းပြေတွင်းရှိနိုင်ငံရေးလက်နက်ကန်ဖွဲ့တွေနဲ့နိုင်ငံရေးပါတီတွေကိုအိတ်ဖွင့်ပေးစာပေးပို့ထားပါတယ်။နတ်မတူမြင့်အားကာကွယ်ကြသူများဖွဲ့ကအဲ့ဒီထဲကတစ်ဖွဲ့ဖြစ်ပါတယ်။သူတို့အဖွဲ့ကနေစီမံကိန်းတွေရပ်တန့်ပြီးနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဖက်သွားဖို့အွန်လိုင်းကမ်ပိန်းတွေလက်မှတ်စုဆောင်ကောက်ခံတွေပြုလုပ်နေပါတယ်။လက်မှတ်ကောက်ခံမှုတွေကတော့6000ကျော်9000ဝန်းကျင်ခန့်ရနေပြီးဆက်လက်ကောက်ခံနေဆဲဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီစီမံကိန်းတွေဟာစစ်တပ်ကိုလက်နက်ဝယ်ယူဖို့အတွက်ထောက်ပံ့ပေးနေတာလို့အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူနမ်မူဆိုင်ကဆိုပါတယ်။အဓိကကတော့ပြောချင်တာကတော့လက်ရှိကတော့ရှမ်းမြောက်မှာလည်းတိုက်ပွဲတွေပြင်းထန်နေရပေါ့နော်ဒီမှာလည်းတဖက်မှာဒေတာခံနေရလည်းဟိုအတက်လူကြီးတီးနေရတဲ့အခြေအနေမျိုးရှိရပေါ့နော်ဒါပေမဲ့ဒီရရှိကဒါဆောက်လုပ်မှုတွေဆိုတာလည်းဒီရကတာကနေရတဲ့ပတ်စံစစ်ကောင်စီကစစ်ကောင်စီဝင်ဝင်ရတယ်ပေါ့နော်ဆိုတော့ဒီသူတို့ဒီရတဲ့ပတ်စံနဲ့သူတို့ရဲ့ချီဆန်းနေတနက်တည်းအတွက်ဝေဖို့အတွက်အစီအရတယ်ပေါ့နော်ဆိုတဲ့ခါကျတော့ဒီရေရေကတာဆောက်လုပ်မှုတွေအကြီးစားဖွံ့ဖြိုးရေးလုပ်ငန်းတွေကိုလည်းကျမတို့အနေနဲ့မေ့လို့မရအောင်ပေါ့နော်
လက်ရှိမှာလီလူရွာသားတွေကတော့ပြောင်းရွှေ့ရဖို့နေရာ၄ခုရထားပါတယ်။နေရာ၃ခုမှာနမ့်တူမြို့နယ်ထဲကဖြစ်ပြီးနောက်တနေရာကနမ့်ဆန်မြို့နယ်ထဲမှာဖြစ်ပါတယ်။ဒီနေရာ၄ခုထဲမှာရွာသားတွေကတော့နမ့်ဆန်မြို့နယ်ထဲကနေရာကိုပိုလိုလားပါတယ်။ဘာကြောင့်လဲဆိုတော့အိမ်ထောင်စုစရာပြောင်းလဲတာတွေမှတ်ပုံတင်ပြောင်းလဲတာတွေကိုထပ်ပြီးမလုပ်ချင်လို့ပါ။ဖြစ်နိုင်မယ်ဆိုရင်တော့သူတို့ကဘယ်နေရာမှမပြောင်းချင်ကြပါဘူး။နမ့်ဆန်မြို့ထဲကသူတို့ကိုအစိုးပြုထားတဲ့နေရာမှာကလေယာစိုက်ပျိုးဖို့မြေမပါရှိပါဘူး။အဲ့ဒီနေရာကမြင့်နယ်လဲဝေးပြီးစိုက်ပျိုးရေးလုပ်ဖို့ခက်ခဲတဲ့ပြင်စားတောက်ဖို့အတွက်ငါဖန်တာတွေလည်းမလုပ်နိုင်ပါဘူး။လက်တလုံးမှာတော့ကုမ္ပဏီကပြောင်းရွှေ့ဖို့အတွက်ကိစ္စအတိုင်းကိုတာဝန်ယူကြေရှင်းလှုပ်ဆောင်ပေးမယ်လို့ပြောဆိုထားပေမဲ့ရွာသားတွေအနေနဲ့အပြေအဝမယုံကြည်ရကြသေးပါဘူး။တစ်ဖက်မှာလည်းသူတို့ကိုအရင်ကကူညီပေးနေတဲ့အဖွဲ့အစည်းတွေကလည်းလုံခြုံရေးချေနေကြောင့်မရှိနေကြသလိုထွက်ပြေးနေရသူတွေလည်းရှိပါတယ်။အင်တာနက်ခက်ခဲတိုက်ပွဲချေနေတွေကြောင့်သူမတို့အနေနဲ့ရွာသားတွေကိုဆက်သွယ်ဖို့ခက်ခဲနေတယ်လို့နမ်မိုဆိုင်ကဆိုပါတယ်။အရင်တော့ကပေါ့နော်ဒီအာနာမသိန်းခင်တုန်းကတောင်မှကျမတို့ဒေတာခံနေရဒီရေကာတာကိုအလိုမရှိတဲ့အကြောင်းကိုကျမတို့ဆူတောင်းပွဲလောက်တာတွေပြီးတော့ဆန္ဒထုတ်ဖော်တာဒီပုံစံအမျိုးမျိုးနဲ့ကျမတို့မြေပြင်မှာလှုပ်ရှားလို့ရတာမျိုးကြီးရှိခဲ့တယ်ပေါ့နော်။ဒါပေမဲ့အခုအချိန်နေကြတော့ခုနကကျမပြောသလိုပဲပေါ့နော်။ဘဒုအိမ်ကဘလောက်မြုပ်သွားမလဲဆိုတော့လေကျမတို့အခုထိမတိရသေးဘူး။ဒီရေကာတာတွေမြုပ်သွားပြီးရင်လည်းကျမတို့ဘယ်ကိုသွားပြောင်းရွှေ့နေရမလဲ။ဘယ်ကနေဘလို့စပြီးလုတ်ကန်ရမလဲဆိုတော့ကျမတို့အခုချိန်ထိဘာမှမသိရှိရသေးတဲ့အချိန်ကြီးဖြစ်နေတဲ့အခါကျတော့ပေါ့နော်။ဟိုအရင်တော့ထပ်တော့ပို့ပြီးတော့မှကျမတို့ဆိုးရင်ရတယ်ပေါ့နော်။ပြီးတော့ဒီရဲ့လက်ရှိနိုင်ငံကြီးအခြေအနေမှာအရလဲပို့ပြီးတော့မှစိုးရိမ်ရတယ်ပေါ့နော်လုံပုံရတို့လိုအသက်ကြီးနေသူတွေအတွက်ကတော့ဒီလိုပြောင်းရွှေ့မှုတွေကအလွန်ဝမ်းနည်းနာကျင်ရပါတယ်သူကအရင်တုန်းကလဲလီလူမြင့်ရဲ့တစ်ဖက်ကရွာမှာမွေးဖွားခဲ့တာပါတနည်းမပြည့်ခင်မှာပဲသူတို့ရွာမှာကားလန်းလာရောက်ဖောက်လုပ်ခဲ့တဲ့အတွက်ရွာကနေပြောင်းရွှေ့ပေးခဲ့ရပြီးအခုလက်ရှိရွာကိုရောက်လာတာပါသူအတွက်ကတခါပြန်လဲခြေချပြီးဖြစ်လို့ထမရွှေ့ချင်တော့ပါဒါပေမဲ့သူ့မှာရွေးချယ်စရာလဲရှိမနေပါဘူးခါရဲခါမခိုက်ခါရဲကျွန်တော်ကအရင်ရွာဟောင်းမှာလဲနေတယ်အခုဒီရွာနဲ့ဆိုနှစ်နေရာပြောင်းရပြီနောက်ထပ်မရွှေ့ချင်တော့ဘူးဒါပေမဲ့သူများကရွှေ့ခန့်ရင်တော့ရွှေ့ရမှာပဲလေမတတ်နိုင်ဘူးသူများသဘောအတိုင်းပါပဲဒိုတန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်ကြံပေးတာတွေကိုလည်းကြိုဆိုပါရစေ။ဒီအစီအစဉ်ကိုအလှရှင်တွေရဲ့ကူညီမှုနဲ့ Foundation Heron Day ကပံ့ပိုးပေးထားတာဖြစ်ပါတယ်။ဒိုတန်အတန်လွင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုတန်ရဲ့ Facebook စာမျက်နှာ SoundCloud, YouTube, iTunes, Spotify နဲ့ Google Podcast တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လင်းတဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00ကနေ10:00အတွင်းနဲ့တနင်္ဂနွေနေ့မနက်6:00ကနေ9:00အတွင်းမှာလည်းနားဆင်နိုင်ပါတယ်။နောက်တစ်ပတ်မှာထုတ်လင်းမယ်ဒိုအတန် Podcast အစီအစဉ်ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။